မျိုးသားအာဇာနည်ကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့အထောက်ပံ့တီကိုရုပ်ရှင်ရိုက်ကူးဖို့ဖွဲ့စည်းထားတဲ့ရုပ်ရှင်ဖြစ်မြောက်ရေးအဖွဲ့ရုံကဖွင့်လှစ်တဲ့ခန္ဓာကိုဗိုလ်ချုပ်အောင်ဆန်းဘဝင်းနေဖြစ်တဲ့ဖေဖော်ဝါရီလ17ရက်နေ့မှာပဲလူထုကောင်းဆောင်တော်အောင်ဆန်းစုကြည်ကလာရောက်ဖွင့်လှစ်ပေးခဲ့ပါတယ်။အခမ်းအနားဖွင့်လှစ်ကြောင်းကျင်းညာအပ်ပါရရှင်အဲ့ဒီဘဝတောင်မှအသက်30နှစ်ခန့်ကျော်33နှစ်မပြည့်ခင်မှာဆုံးသွားတယ်ဆိုရင်ဒီဖြစ်စဉ်တွေကများသောလို့ဒါကျွားလို့လည်းဆရာဝန်ကိုသူ့လိုလည်းတောင်မှဆွေးနွေးပြတာပြီးကျမတို့တော်တော်ကိုဒီရုပ်ရှင်တစ်ခုမှာဒါလေးဖတ်တော့ပြီးခံခဲ့ရမှာလေဆိုပြီးရွေးချယ်ရမှာတော်တော်ကိုခက်ပါပါမနက်7နာရီခွဲကနေ10နာရီခွဲအထိပြုလုပ်တဲ့ဒီခန်းသားကိုရန်ကုန်မြို့ကမာရုံမြို့နယ်ဓမ္မစရီလမ်းမှာကျင်းပပြုလုပ်ခဲ့တာပါဒီခန္ဓာကိုတက်ရောက်လာကြတဲ့ကွန်မင်းကွန်နိုင်ပါဝင်88မျိုးဆက်ចောင်းသားကောင်းဆောင်တွေမျိုးသားဒီမိုကရေစီဖွဲ့ချုပ်လူကြီးတွေရုပ်ရှင်တရုပ်ဆောင်တွေစာပေနုပညာရှင်တွေနဲ့အလှူရှင်တွေကကြက်ဆုံးနေပြီးတဲ့အာသာနီကောင်းဆောင်တွေကို10မိနစ်ခန့်ညင်သက်အလေးပြုခဲ့ကြပါတယ်ရသဖြင့်တော့မင်းကအဲအဲ့ဒါကဘာမလဲမလားကျွန်တော်တောင်းမှာရုံငန်းစတင်ဖွင့်လှစ်တဲ့နေ့မှာပဲဗိုလ်ချုပ်အောင်ဆန်းရုပ်ရှင်ဇက်ကဖြစ်မြောက်ရေးအတွက်ဆရာတော်ဦးစန္ဒာတိကဇမင်းသားဖိုးချင်းနဲ့ရုပ်ရှင်တွဲဆောင်တွေကလည်းရမုံငွေတွေထည့်ဝင်ခဲ့ကြပါတယ်ဗိုလ်ချုပ်အောင်ဆန်းရုပ်ရှင်ဖြစ်မြောက်ရေးအဖွဲ့ကိုအလူငွေချက်340ပေးထူခဲ့တဲ့အတွက်အမေတော်အောင်ဆန်းစုကြည်ကကျေးဇူးတင်ကိုပြုရပေးအပ်ဖို့ဖြစ်ပါရဲ့ရှင်ဒါအပြင်나ရေးကူညီမှုအတင်းရန်ကုန်ဥက္ကဋ္ဌလည်းဖြစ်ရုပ်ရှင်တရုပ်ဆောင်လည်းဖြစ်တဲ့ဥကြုံသူရဲ့ဖခင်ဦးစိန်တင်ကလည်းဗိုလ်ချုပ်အောင်ဆန်းရုပ်ရှင်ရိုက်ကူးရေးနဲ့ထုတ်လုပ်ရေးအတွက်မိသားစုပိုင်ဖြစ်တဲ့မျိုးသားရုပ်ရှင်ထုတ်လုပ်ရေးကိုဒေါအောင်ဆန်းစုကြည်ကိုလှူဒန်းသွားခဲ့ပါတယ်။ဦးစိန်တင်မှဒေါအောင်ဆန်းစုကြည်တို့မိမိတို့ပိုင်မျိုးသားရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီကိုအပြီးအပိုင်လှူဒန်းတဲ့အစီအစဉ်ဖြစ်ပါရဲ့ရှင်။အောက်တော့ဦးစိန်တင်နဲ့အညီတော်မြတ်တန်းရှင်ရှိပြီးကြောက်ရွံ့ပြီးပါလားမြစ်တရားကိုပါ။အင်္ဂါတွေနဲ့ပြပါရစေ။ဒေါက်ဆာစုကြည်ဟာပြည်ခဲ့တဲ့2012ခုနှစ်ဒီဇင်ဘာလကလေးကမြန်မာနိုင်ငံအတွင်းရုပ်ရှင်တရုပ်ဆောင်နုပညာရှင်တွေကိုဖိတ်ခေါ်ပြီးသူမရဲ့ဖခင်ဗိုလ်ချုပ်အောင်ဆန်းရဲ့ထုတ်ပတ်တီကိုရိုက်ကူးဖို့ဆီစဉ်ခဲ့တာဖြစ်ပါတယ်။ဒီကနေ့ဟာဗိုလ်ချုပ်အောင်ဆန်းရဲ့68နှစ်မြောက်မွေးနေ့ဖြစ်တယ်လို့ဗိုလ်ချုပ်အောင်ဆန်းရဲ့နှစ်တရာပြည့်မွေးနေ့မှာဒီရုပ်ရှင်ဇာတ်ကားကိုပြသနိုင်မှုရည်ရထားတာလည်းဖြစ်ပါတယ်။တကယ်ပြောရမယ်ဆိုရင်ဒီပေဘဝက32နှစ်ကျော်ကျော်ပဲဆိုပေမဲ့မြမလက်လိုက်ရေးသမိုင်းတစ်ခုလုံးလိုလိုကိုအချုပ်ပုံပြတော့အချုပ်ပုံနဲ့ဘဝဖြစ်ထားကြောင်းမလို့ဒီရုပ်ရှင်ဇာတ်ကားအနေနဲ့ဒါကျွန်တော်တို့က2015မှာပြီးကျင်တာပေါ့ဒီပြည့်ရဲ့နှစ်တရာပြည့်နှစ်မှာပြီးကျင်နေဆိုတော့ဒီရုပ်ရှင်ဇာတ်ကားဆိုတာတော့အချိန်ကတော့ရှိတယ်။အဲ့ဒီအချိန်ကတော့အတွင်းမှာပြီးအောင်လို့ဟိုကျွားလို့ကြည့်ပြီးတော့လုပ်သွားအောင်ပါ။ကိုလိုချင်တဲ့လောက်ချက်ပြီးတော့လုပ်လို့တော့ဖြစ်တယ်လို့ထင်ပါဘူး။တဆက်တည်းမှာလည်းဒေါအောင်ဆန်းစုကြည်ဟာမြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးမှာပြုလုပ်တဲ့ဗိုလ်ချုပ်အောင်ဆန်းမွေးနေ့နဲ့အတူကျင်းပတဲ့မြန်မာနိုင်ငံကလေးများနေ့အခမ်းအနားကိုလည်းတွားရောက်ခဲ့ပါသေးတယ်ခင်ဗျာ